အမေရိကတသမဖောင်ဒေးရှင်းအဖွဲ့ကကြီးယုံပြီးတော့ပေါ့ရှင်းပါတဲ့တတိယအချိန်ရက်60တတိယသာဝတ္တနာစခန်းဖွင့်ဝဲအခမ်းအနားမှာဘုန်းကြီးများတောင်းရှိတဲ့အတိုင်းကဘာရရကရောက်လာကြတဲ့ဓမ္မရှင်မျိုးဓမ္မမိသားစုအခုဆက်မှပြီးတော့တွေ့ရတာပါဆုံးလာဝန်တာပါလေ။ဒီကောကဓမ္မစီဓမ္မမိသားစုအဟောင်းကြီးလည်းပဲပါလာတယ်လို့အတိတ်ကြီးလည်းပဲဒီမှာပါလာတာ။အထူးသဖြင့်အယွယ်ကောင်းတဲ့အယွယ်ငယ်တဲ့ပုဂ္ဂိုလ်များလည်းပဲဒီမှာပါဝင်လာတာကိုသိရတာအဲဝန်တာပါလေ။ဓမ္မကံမောဘဝဟောတိธรรมะကိုမျက်လုံးရှိခင်သူဟာတုတ္တကြီးဘွားဖွင့်လို့ဆန္ဒလာတတ်ပါရဲ့ဆိုတဲ့မြတ်စွာဘုရားရဲ့အဆိုမေရအခုလိုကပ္ပစေတနာအစိတ်ရှိကြောက်ကြကောင်းတဲ့ဖြစ်ကာရာယူပါဖို့ဓမ္မကိုမျက်လုံးရှိခင်ပြီးတော့ထိတ်ချေကြရတဲ့ကဘောလီတတော်ဥယျာဉ်များများရောက်လာတာကိုတွေ့ရတော့စာပြီးတော့ကိုခွင့်ရတော့ရှင်းလက်ပါတယ်ဒီပုဂ္ဂိုလ်များဟာတကယ်အာဟုဇီယဖြစ်တဲ့ဓမ္မကိုဉာဏ်လို့တံမှုထားပြီးတော့ပေါ့လေသိခင်ကြတဲ့ကလာဆိုင်ရပြီတယ်ဆိုတာပေါ့လေတွေ့တွေ့ပြီးတော့ဒီလက်ရှိပါတယ်ဓမ္မကံဝေါ်ဆိုတဲ့သက္ကသုဟာဓမ္မအရာကတော့ဓမ္မလို့ဒီလိုသက္ကတအတန်နဲ့ဆက်ကြပါလေ။ဓမ္မလို့ဒီထဲမှာရောက်နေတဲ့အတိတ်ပဲကသင်္ချာတဲ့အတိုင်းတိတိကျကျရှင်းသုံးသူကိုအောက်တမ်းမကြရအောင်လို့စောင့်မရဲဆိုတဲ့အတိတ်ပဲရပါလေ။စောင့်မရဲဆိုလို့ရှိရင်တရားဥပဒေတစ်ခုကိုကြိုက်ကြွေးပြီးတော့ပေါ့လေမတင်လိုက်တဲ့အခါအောက်လည်းကြမသွားဘူးကုလမလည်းရမနေဘူးအဲ့ဒါကိုပဲဆောင်ပြီးတော့မတယ်ဆောင်မတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်ဆောင်မတယ်ဆိုလို့ရှိရင်ကုကြီးရဲ့ကာဝယ်နဲ့စောက်လျှောက်တယ်အစဉ်တန်းစစ်တည်ပြီးတယ်ဆိုရဲသဘောလည်းပါတော့ပါတယ်အရာဟာဓမ္မရဲ့အနှစ်သာရပါပဲ။ဒီတော့ခုကဘာရရကလာကြတဲ့ဘုန်းကြီးတို့ရဲ့ဓမ္မအမိတ်ဆွေဓမ္မမိသားစုတွေဟာအဲ့ဒီလိုအစွမ်းတတ်ရှိတဲ့ဓမ္မကိုမြတ်လို့သူများရှိကြောင်းဒီတိလာပုံထောက်လို့ရှိရင်ထိဆန်းလို့ပါပြီ။အဲ့တော့ဘုန်းကြီးတို့တွေကသူတို့လိုတဲ့အတိတရားနဲ့အရှင်တရားကိုသက်သာပြအစုအမိတ်တိုင်းနာလကျေးဇူးရှိပါရဲ့ဆရာတော်ကြီးဩဝါဒအရာပါလို့ဓမ္မအခုပြေဖို့ပါပဲဘုရားဒီဘက်ကတာဝန်ကတော့ဓမ္မလမ်းရောက်ရောက်ရောက်ဆောက်ဖို့ရာဘုဒ္ဓဒေသနာကြီးနဲ့ရှိပြီးတော့ဆရာတော်ကြီးဩဝါဒအရာအခုဒီပြေဖို့တာဝန်ရှိပါတယ်တရားရှင်အထုတဲ့ပုဂ္ဂိုလ်များအထုမီအတိတရားတွေရရှိဖို့ရာအတွက်ဘုန်းကြီးတို့ကပြုလုပ်တာပါရှင်လီမှတိထားပြီးတော့ရှင်လီလမ်းကြောင်းတိထားပြီးတော့ဒီလမ်းကြောင်းမှာရောက်လို့ရှိရင်ကိုလို့စိတ်ထားသုံးပါးကိုအပြည့်အစုံချင်းဆိုင်ရှိရင်ညညအေးချမ်းပြီးတော့နှစ်သက်ဖို့ရာဖြစ်တယ်ဆိုတဲ့သိစိတ်သက်ကလေးရှိပြီးတော့အဲ့ဒီအခြေအနေကိုလိုလာတဲ့ပုဂ္ဂိုလ်ကြီးဟာအဲ့ဒီလမ်းကြောင်းပြတ်သွားတဲ့လမ်းကြောင်းချုပ်တော့ချုပ်ဖို့ကတော့အခုလာတဲ့ယောဂီများရဲ့တာဝန်ပါသူတယောက်ကဖြစ်ဖြစ်အရာကပဲဖြစ်ဖြစ်ရုပ်စုတစ်ခုခုကိုပစ္စည်းတစ်ခုခုကိုတောင်းလို့ပေးသူကအနိဗ္ဗာန်မှာရှိလို့ရှိရင်ရော့ယူတော့ပေးလို့ရသောပါလားအစမတင်လေးလို့ရှိရင်အစင်တဲ့အောင်ပြုလုပ်ပြီးတော့ပေါ့
ပေးလို့ရသကောင်းပါတယ်ခွင်းတို့အခုပေးတဲ့ဓမ္မစီရိုးဓမ္မမိသားစုတွေကိုပေးတဲ့တရားကတော့ရော့ယူတော့လို့ကျုပ်သူတို့ပေးလို့ရသကောင်းပါဘူးနိလနေတာပေးလို့ရပါတယ်ဟုတ်အဲ့တော့ပြတ်ထားတဲ့နိလအတိုင်းရှင်းသုံးသူဟာဟောရှင်းသုံးတော့ကိုယ်မှာအကျိုးကျေးဇူးရှိပါမှာပါပဲ။ခံယူတဲ့အခါမှာလည်းပဲမြတ်မြတ်လို့လို့ခံယူ။ရှင်းသုံးတဲ့အခါမှာလည်းမြတ်မြတ်လို့လို့ယူတည်တည်လေးလေးသာသာစီစီဆက်ဆက်ရှင်းသုံးလို့ရှိရင်ခွေးတို့ပြည်ရရှိလက်ပါလေ။အသာစားတယ်လို့ပါပဲ။ဒီအာရနဲ့ပြည်စုံနဲ့ဩဇာတနဲ့ပြည်စုံနဲ့ရတာကောင်းတဲ့အစာတစ်ခုကိုကိုကျွေးနေတဲ့ပုံစံကြီးကျွေးတဲ့အခါမှာတခါတည်းစားရုံနဲ့တော့အာရတက်ကတော့ပြီးပါမှာမဟုတ်ဘူး။အာရကြောင့်ဖြစ်တဲ့ယုတ်တိတွေလည်းပဲထူးခြားခြားယူကြောင်းရတော့မှာမဟုတ်ပါဘူး။ဒီရတာကောင်းမှသိလို့ရှိရင်ဩဇာတနဲ့ပြည့်စုံတဲ့အစာအစာဟာအကျိုးရှိသူရှိမှသိလို့ရှိရင်အဲ့ဒီအစာကိုထက်တလေလေးစားရပါတယ်။တနည်းအားဖြင့်လည်းတက်ဆုံးတဒိတာဆုံးပါတဲ့အစားအစာတွေဟာပါတယ်။ဒီစားတွေကကောင်းတယ်ဆိုလို့ရှိရင်ဉာဏ်ကြားထားတဲ့အချိန်တိတိကျကျပါလို့စားမှကိုယ်တည်းကရုပ်တည်းဟာစိတ်ကစိတ်ကဖြစ်ပြီးတော့ကိုယ်အပ္ပနဲ့ကြည့်ဆိုပြီးတော့ကိုယ်အလိုရှိတဲ့ဟာတွေလုပ်ခိုင်းပါတယ်။ထို့သူကပဲခွေးကိုစိတ်ပိုင်းဆိုင်ရမှာပောဇတ်တတ်နဲ့ပြည့်စုံတဲ့ကျင်းဤအမှန်လေးပြီးတဲ့အခါမျိုးပါ။ကြောက်ရွံ့လို့ခံယူပြီးတော့ပေါ့လေ။ဒီစိတ်တုံးလို့ရှိရင်တစီစီမိမိရဲ့စိတ်အဖြစ်ပါ။ဓမ္မဩဇာကြီးပြတ်လှပြီးတော့အဲတစီနဲ့တစီတရက်တရက်ပေါ့လေ။အမှန်အောင်ဝယ်ကောင်းတဲ့စိတ်သွားအားတွေပေါ့လေ။တတသွားတယ်။ရေရင်နဲ့ဝိရိယသွားတယ်။ဒါတော့တတိယဆောင်အားဒီသမားဒီဆောင်ဒီဆရာဆောင်အားဒုတိယကရားတွေကိုကြောင်းအားကောင်းတဲ့ခီအချက်ကြောင်းဆောင်အဲခီအချက်ဆောင်အားဒီအချက်ဆောင်အားဒီပေါ့အအောင်ကောင်းတော့အောင်ဒုတိယဖို့ယူပြီးတော့အရှင်လက်လက်ဘောကြောင်းလဲခုရေအဲတွေ့ဆုံတော့ရပါခါစားတော့ရပါပါလေအဲ့ဒီသွားရည်ရောပါသီရိပလနဲ့ဥတ္တပပလယူမပြောမစိတ်ထားပါလို့ပြောလို့ကြောစဉ်းစားရမှာပေါ့လေယူမဆက်ဆုံးအဲ့ဒါကြီးဖြစ်လာမှာကိုလည်းပဲကြောက်လာမှားမိလို့ခံရမယ်မှုပြစ်တယ်ပေါ့လေအကျိုးရင်အကျိုးသက်တယ်ပေါ့လေအဲ့ဒါကြီးလည်းပဲယူမဆက်ဆုံးကျောင်းလာပြီးတော့လက်တွေ့ကြကြကျောင်းရမယ်ဆိုလို့ရှိရင်တယောက်ကျောင်းလို့ရှိရင်အဲ့ဒီတယောက်ဟာကိုယ့်ကိုယ်ကိုအောင်းနိုင်သူခေါ်တာပဲတယောက်ကျောင်းနိုင်လို့ရှိရင်တယောက်အောင်းနိုင်သူခေါ်တာပဲအတုလိုက်ကျုံလိုက်ကျောင်းနိုင်လို့ရှိရင်အတုလိုက်ကျုံလိုက်အောင်းနိုင်သူခေါ်တာပဲတနိုင်ကလုံးရှင်းသုံးလို့ရှိရင်တနိုင်ကလုံးအောင်းနိုင်သူခေါ်တာတကဘာလုံးရှင်းသုံးလို့ရှိရင်တကဘာလုံးအောင်းနိုင်သူခေါ်တာပါပဲဒီတော့တကဘာလုံးအေးချမ်းကိုရာကြီးအတွက်အခြေခံကြတဲ့သီရိဥတ္တပဒီတရားသွန်းအားပေါ်ကောင်းသွားပြီဆိုလို့ရှိရင်ကိုယ့်ကိုယ်ကိုတရားနဲ့အောင်ရည်များဖြစ်ပြီးတော့ကိုယ့်ကိုယ်ကိုလည်းအများကြီးသိလိုက်ကြမယ်ဝိကျင်ကဘာလေးကိုလည်းအေးချမ်းကိုသိလို့သိရရောက်တယ်လက်နဲ့နဲ့အာလာနဲ့အနေယူတဲ့စိတ်ဆက်ဆိုတာစေတနာကြီးကြီးထွားပါကျပညာပူလောင်ဖို့ဖြစ်လာတတ်ပါတယ်လူမိုက်လမ်းစဉ်မှာလူမိုက်တွာလာကြီးနေကြာနေဆိုတော့လူမိုက်တွေတွာလာတော့ပညာတွေပူလောင်ကြနေကြတာပဲသူဖြစ်ဥတ္တပအစီထားပြီးတော့ကိုယ့်ကိုယ်ကိုထိတ်ထုတ်တယ်ကိုယ့်ကိုယ်ကိုအောင်းနိုင်ပြီးဥည်များလို့ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုအနိုင်ရာမှာတကယ်အနိုင်ရှင်ဆိုတာကောင်းသဘောပေါက်လာတယ်ပြီးတော့ကိုယ်ကိုယ်အနိုင်ရည်ရည်လည်းပဲတယောက်ကစားတရားဆိုတဲ့အတိုင်းပေါ်ဒီကဘာပြတ်နှံ့သွားမယ်ဆိုလို့ရှိရင်တော့
ပူလောင်နေတဲ့စဘာကြီးဟာတပြေးချင်းအခုရှင်ကြီးကြာပြီးတော့ပေါ့လေကြီးကြမှုလည်းပဲရပ်နိုင်နိုင်လေဆိုတော့ပေါ့လေဒီတစ်ရက်လို့ယူထားပါတယ်အတိတရားအကျင့်တရားဓမ္မဟာจิตตังนี้ปุคคเวตันตังมาจิตตะละทิฏฐิยะยะฉิริဆိုလို့ရှိရင်ဓမ္မသူတွေဟာပူပူလေးလေးဖြစ်တော့ပါပဲပြည့်ပြတ်နေဆိုတော့ပူပူလေးလေးဖြစ်မှာပြည့်ပြတ်အေးတော့လို့ရှိရင်သူရဲ့ဆဲတော့တော့အဲ့ဒါလို့ပူလေးတဲ့လေးလေးချွေးချွေးဓမ္မသူတွေဟာကဘာသူကဘာသားတွေဟာတော်တော်လေးပြတ်နှံ့သွားပြီဆိုလို့ရှိရင်ဓမ္မသူစက်သူဖြစ်တော့ပါလေ။ယိုယိုဓမ္မမိတ်ဆူအပြင်ပေါ့လေ။ဓမ္မရှင်မျိုးဖြစ်တော့ပါလေ။အဲဒီဓမ္မရှင်မျိုးအားကောင်းဒီတိသဘောနဲ့ဒီဟာဖြစ်လို့။ဆိုတော့ခွန်ကြီးတို့ကလည်းပဲတတ်တည်းရဖတ်တည်းဓမ္မကိုမြတ်လို့ရှိတဲ့ပုဂ္ဂိုလ်တွေကိုဓမ္မသူမင်းလေးချွေးချွေးလေးပေါ့လေ။အဲစက်ပြီးအရင်ဖြစ်တော့အဲရောအထုတဲ့ပုဂ္ဂိုလ်များလည်းပဲမိမိရဲ့ခန္ဓာမှာဓမ္မသူကြီးလေးလေးထူးထူးဖြစ်သွားပြီဆိုလို့ရှိရင်ခွေးကြီးတို့တူနဲ့ဓမ္မသီသာအရင်းဆက်ဖြစ်သွားပါပြီဒီတော့တရားအကူကြီးတယ်ဆိုတာအကူကိုခံရတယ်ဆိုတာသိသူရောခံရသူပါမိမိရဲ့ခန္ဓာမှာဓမ္မသီလေးလေးထူးထူးဖြစ်အောင်ပြုလုပ်တာပါဆိုရင်မမှားပါဘူးအဲ့ဒီလိုပေးသူရောယူသူကဓမ္မသူတွေလူလေးဖြစ်ဖြစ်သွားပြီဆိုလို့ရှိရင်လူမျိုးဆိုတာပျောက်သွားပါပြီ။လူမျိုးပျောက်သွားပြီဆိုလို့ရှိရင်အဲလူမျိုးအစွဲအလန်းဆိုတာလည်းပျောက်သွားပါပဲ။ဘာဘောဟာရှင်မျိုးတစ်ခုလည်းဖြစ်သွားပါပါပဲ။ဟုတ်သူစင်တာဖြင့်တည်တည်ဓမ္မသူကြီးပြတ်မှန်နဲ့ရှင်ရစ်ဆိုဖြစ်တော့မှာပါပဲဒီတော့ခွန်ကြီးတို့တည်းကလာရောက်တဲ့ပုဂ္ဂိုလ်များကိုမျက်စောပြအတူတူကြယူယူဓမ္မရှင်မျိုးအပြင်ပေါ့ဓမ္မသီတာဆက်တယ်ဓမ္မမိတ်ဆွေအပြင်ပေါ့ဓမ္မသီတာဆက်တယ်ဓမ္မသီးနဲ့နင်းနေဖြေးလေးဖြစ်အောင်ပေါ့လေဖြစ်လို့ပြတဲ့အခါမျိုးကခွန်ကြီးတို့ကပေးသူဟုတ်လို့ဆရာအနေနဲ့လည်းမတတ်ပါဘူး။ခိုင်သူများလည်းပဲခွေးကြီးတို့ရဲ့တပည့်ဆိုတဲ့အနေနဲ့လည်းမတတ်ပါဘူး။ရှင်မျိုးရှင်ချင်းပဲဆိုတာအဲ့ဒါကိုသဘောထားရမယ်။ရှင်မျိုးရှင်ချင်းဆိုလို့ရှိရင်ပြောမလားဆိုလားပေါ့ဒီအခက်ခက်ကကျွေးတဲ့စီတီထောင်တော့သိခိုင်းရတယ်ဆရာ။အဲ့ဒါလို့နှုတ်တစ်ဖက်မှာဓမ္မသွေးစီနည်းနည်းခွေးကြီးဖြစ်သွားပြီဆိုရင်လောကီမီအိယအထက်ထသောတတ်ခြင်းတဲ့ရှင်မျိုးတော်မူတယ်လည်းပဲနှိမ့်တယ်အကောက်ပြုလို့ရတယ်ရောက်ပါတယ်ခွေးတို့တည်းဟာကဘာမူကြီးဘောဟာနေကြတဲ့ပုဂ္ဂိုလ်တွေဆိုတော့ကဘာရှင်မျိုးအစ်စ်ဒီပါလူသားတွေပါအဲဒီဘက်ကကြီးလို့ရှင်လည်းပဲကဘာလူသားချင်းဆိုတော့ကဘာရှင်မျိုးလို့ဆိုရပါတယ်စိတ်ကြဝလာတဲ့မှာဒီဘဲမှာနေကြတဲ့ပုဂ္ဂိုလ်တွေဆိုတော့စိတ်ကြဝလာ7မျိုးတည်းဆိုနိုင်ပါတယ်ဘုရားအလိုလိုကြပြောရမယ်ဆိုလို့ရှိရင်သူနဲ့သူဟာဘဝတွေကအပြောင်းအလဲကနေရတော့အဆက်နေရတော့ဘဝတစ်ဆက်ဆက်မှာဘဝတစ်ခုခုဟာပေါ့လေသာပါခြင်းကိုယ်နှမခြင်းသူရည်ကျင်စသည်ပေါ့လေသူမျိုးမတော်ဘူးတာမရှိတုံ့ကြတာကြီးလေဒီတော့ကဘာနဲ့ฉี่ပြီးတော့သူမျိုးတွေတော်ဆက်ခဲ့တာဖြစ်တော့သူမျိုးဟောင်းနေပါပဲသူမျိုးဟောင်းနေအတိတ်ကြံဖြစ်သွားမယ်စစ်ကြဝလာသူမျိုးတွေကလည်းပဲတကယ်ကိုပဲဒီလမ်းဆန်းနဲ့တိလွယ်နေပေါ့လေသူမျိုးတွေကဖြစ်ပါလေကဘာလူကြီးဘုရားမြေနေကြတဲ့ပုဂ္ဂိုလ်တွေကဘာရှင်ကြီးတွေဟာလည်းတကယ်ကိုပဲအင်းအကောင်းတဲ့ရှင်ကြီးတွေဖြစ်တော့ပါပါလားဒီတော့ဒီဓမ္မရှင်မျိုးတော်ဆတ်မှုဟာလောကီလေးကတော်ဆတ်တဲ့ရှင်မျိုးကိုအင်းအားဒီတောင်းခြင်းစီပြီးတော့ပေါ့လမ်းလမ်းဆက်ဆက်ဖြစ်ဖြစ်နိုင်တယ်ဆိုတာလည်းဘုရားတို့အမှတ်ခံရပါတယ်ဒီစကားအရဆိုလို့ရှိရင်ဘုရားတို့တည်းဟာရ
ွေမျိုးဟောင်းနေတယ်။တပတ်ဆွေရောတဲ့။ပြီးတော့စိတ်ကြဝဠာဆွေရောအဲ့ဒီပေါ်မှာအထူးတော်သက်တာတော့ဓမ္မဆွေရောဆိုတာဝင်အဲ့ဒါတော့အကောင်းဆုံးပဲလို့ဒီကုန်းကျောင်းအနေနဲ့ပြောချင်တာတော့အခုလိုရွတ်ရွတ်ဆဲအကျဉ်းမှာဓမ္မဆွေရောတွေပေါ့လေဓမ္မမိသားစုတွေဓမ္မတွေ့တဲ့ရေးလေးဖြည်းဖြည်းဖြစ်ဖို့ရအတွက်အမြဲတစေလိုအပ်တဲ့ဘုဒ္ဓတော်ဤသာရှိရှိတယ်ဆိုတော့နားလည်ဖို့ပါပဲအစ္စနဲ့ဆောင်းခါမှာလုံလောက်တဲ့အပုဒ္ဒမရဘူးဆိုလို့ရှိရင်အပုဒ္ဒမရတဲ့ခန္ဓာကိုယ်အစိမ့်ပိုင်းဟာအေးပတ်ပြီးတော့သူ့ရည်ခြေရပ်ပါတယ်သူ့ရည်သွားလာမကောင်းဖြစ်ပြီးတော့ဒီမကောင်းလက်ရှိနေပါတယ်ဒီကိုယ်လုံးအေးပတ်သွားပြီဆိုလို့ရှိရင်တော့ဒီကိုယ်လုံးကလက်ပတ်နေတဲ့သူ့ရည်ဟာရပ်ပြီးတော့ဒီလက်တည်နေပါတယ်ဒီတော့ဒီခါမျိုးကခန္ဓာကိုယ်ဆုံးရှားခြင်းအဖြစ်ပူမွေးအောင်ဒီတော့စိတ္တလိုခါမျိုးတွေအသုံးပြတာပြီးတော့လူချွေးတဲ့အဝတ်တွေပေါ်နေတဲ့ဝတ်လက်ရှိရင်ဒီလိုဖြစ်နေလို့နေရတယ်။ကိုယ်အသွားလာရင်လည်းပဲဆုံးနာကောင်းပါလေ။အဲ့ဒီသဘောမျိုးပိုက်ပြီးတော့ပေါ့လေ။ဒီဓမ္မသီးတစ်ခုလုံးပြတ်နှံ့ပေါ်ရ။ပြတ်နှံ့လို့ဥယျာဉ်များဟုတ်တာအဲ့အတိပ္ပတ္ထသွေးပေါ်လေ။ဒီတိစ္ဆာသွေးပါ။အတ္တပလုံလဝရိယခေါ်တဲ့အပုဒ္ဒ။စိတ်ကံနိုင်မလားပေါ့လေ။အဲကြောင်းကြစိတ်တဲ့ရင်းရဲတဲ့ဝရိယဒီရဲ့နဲ့ဝိရိယသိရှိနေလို့ရှိရယ်စက်ကလည်းဝလာသိရှိနေလို့ရှိရယ်စိတ်ဆက်ပါဘုဒ္ဓတိအနေနဲ့ရရှိနေတော့ဒီပတ်ကြောင့်ဖြစ်နေတော့ဓမ္မသွေးတွေကဒီကလုံးလက်ပတ်ပြီးတော့လို့ဒီအနေနဲ့ဒွလအနေနဲ့တွေ့မှာပဲဓမ္မသွေးတွေရုပ်ချက်ပါပါပဲအဲ့ဒီဓမ္မသွေးတွေသိချောက်တဲ့ရုပ်ချက်အောင်လို့ဘုရားတို့တည်းကလည်းပဲအားရပါရလို့လာလာနေပေါ့လေဓမ္မအခုပြည့်စုံပါစေလို့ခိုင်တဲ့ပုဂ္ဂိုလ်များလည်းတကယ်ကြမ်းကြမ်းလုံးလုံးနဲ့ဒီဓမ္မကိုခိုင်ပြီးတော့ဓမ္မသူတွေနည်းနည်းထူးထူးဖြစ်ပြီးတော့လို့ထူးခြားတဲ့ခံစားမှုမျိုးအာမခံရှိတဲ့ခံစားမှုမျိုးရှိနေအောင်သုဒ္ဓနေကြပါစေတိုက်တော်ရင်လည်းဒီလိုဆုံးတာနေပါလားအာဘယ်လို